ကျင်းပနိုင်ငံမှာကျင်းပတဲ့2023ကမ္ဘာကျက်တောင်ရိုက်ပြိုင်ပွဲရဲ့အမျိုးသားနဲ့အမျိုးသမီးတဦးချင်းပြိုင်ပွဲတွေမှာအာရှနိုင်ငံတွေကပထမဆုံးအကြိမ်ဘူးဆွေးတဲ့နိုင်ငံတွေထွက်ပေါ်လာပါတယ်။ဆော်ဒီအာရေဗျအသင်းက2029အာရှဖလားအတွက်ဥရောပရဲ့ထိပ်တန်းနာမည်ကြီးနီးပြတယောက်ကိုလက်ရွေးစင်အသင်းနီးပြအဖြစ်ခန့်လိုက်ပါတယ်။ဒီလိုတပတ်အတွင်းအားကစားသတင်းတွေကိုကိုရိုင်းနိုင်ကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါဗျာကျွန်တော်ရန်နိုင်ပါ FIOA ရဲ့တပတ်တွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် American Open Tennis ပြိုင်ပွဲကိုတော့နယူးယောက်မြို့မှာတင်လာနေကစတင်လိုက်ပါပြီဒီနေ့မှာတော့မိနစ်တုံးကကိုဗစ်ကာကွယ်ဆေးမထိုးခဲ့လို့ဝင်ခွင့်မရခဲ့တဲ့ဆာဗီယားနိုင်ငံသား Djokovic ပြန်ဝင်ခွင့်ရခဲ့တယ်လို့မြို့သမီးဘက်မှာလဲ Denmark နိုင်ငံက Caroline Wozniacki ဟာ Tennis ပြိုင်ပွဲတွေကနေအနားယူပြီး3နှစ်ကျော်အကြာမှာပထမဆုံးအကြိမ်ဖြစ်တဲ့ Grand Slam ပြိုင်ပွဲကိုပြန်ပြီးတော့ရှင်ပြိုင်လာခဲ့ပါတယ်။တင်းလာနေ့ကပွဲမှာတော့ Djokovic ကပြင်သစ်နိုင်ငံက Alexander Muller ကို 6-3 6-2 6-3 နဲ့3ဘက်ပြတ်အနိုင်ရခဲ့ပြီးတော့ Denmark နိုင်ငံသူ Wozniacki ကတော့ Russia က Tatiana Prozorova ကို 6-3 6-2 နဲ့2ဘက်ပြတ်နိုင်ပြီးတော့ဒုတိယအဆင့်ကိုတက်သွားခဲ့ကြပါတယ်။တင်းလာနေ့ကပွဲတွေမှာတော့ Stefanos Tsitsipas, Casper Ruud, Taylor Fritz, Francis Tiafoe နဲ့Champion Hong Dominic team တို့လည်းအနိုင်ရခဲ့ကြပါတယ်။မြို့သမီးဘက်မှာတော့လက်ရှိ Champion Iger Swiatek ကဆွီဒင်က Rebecca Pettersson ကို 6-3 6-2 နဲ့နှစ်ပွဲပြတ်နိုင်ပြီးတော့ Elena Rybakina, Belinda Bencic နဲ့ Victoria Azarenka တို့လည်းအနိုင်ရခဲ့ကြပါတယ်။ဒီနေ့မှာလက်ရှိ Champion တွေကတော့အမျိုးသားဘက်မှာ Spain က Carlos Alcaraz နဲ့မြို့သမီးဘက်မှာတော့ Poland နိုင်ငံက Iger Swiatek တို့ဖြစ်ပြီးတော့အမျိုးသားဘက်မှာဘုဆွဲဖို့ရည်ပန်းအစားဆုံးကတော့ Djokovic နဲ့ Alcaraz တို့ဖြစ်ပါတယ်သူတို့နှစ်ယောက်ကိုစီးတဲ့အဆင့်1နဲ့2သတ်မှတ်ထားတာကြောင့်တကယ်လို့သာတောက်လျှောက်အနိုင်ရခဲ့မယ်ဆိုရင်တော့သူတို့နှစ်ယောက် Final မှာတွေ့ကြမှာဖြစ်ပါတယ်အမျိုးသားတွေဘက်မှာဒီနေ့ထူးခြားတာတစ်ခုကတော့ American Open ကို American တွေနောက်ဆုံးအချိန်အနိုင်ရခဲ့တာက2003ခုနှစ်ကဖြစ်ပါတယ်2003ခုနှစ်မှာ Andy Roddick နောက်ဆုံးအချိန်နိုင်ခဲ့ပြီးတဲ့နောက် American အမျိုးသားတွေကတစ်ချိန်မှအနိုင်မရသေးတာပါဒါကြောင့်အခုဆိုရင် American Open ကို American တွေအနိုင်မရတာဟာ20ရှိသွားပြီဖြစ်ပါတယ်။ဆိုတော့ဒီနှစ်မှာရောအမျိုးသားတွေဘက်မှာ American တွေကအနိုင်ရနိုင်မလား။ဒီနှစ်မှာ American တွေကစီးတဲ့အဆင့်အမြင့်ဆုံးသတ်မှတ်ထားတဲ့နှစ်ယောက်ကတော့ Taylor Fritz အဆင့်6နဲ့ Francis Tiafoe တို့ပဲဖြစ်ပါတယ်။စုချင်းငွေတွေဘက်ကိုကြည့်မယ်ဆိုရင်တော့ဒီနှစ် American Open Tennis ပြိုင်ပွဲအတွက်စုချင်းငွေစုစုပေါင်းက American ဒေါ်လာ65သန်းဖြစ်ပြီးတော့ဒါကမနစ်ကထက်စာရင်ချီအခိုင်တော့မြင့်တက်သွားတာကြောင့်စံချိန်တင်စုကြည့်လည်းဖြစ်ပါတယ်။ဒီပြိုင်ပွဲမှာအမျိုးသားဘက်မှာရောအမျိုးသမီးဘက်မှာပါအနိုင်ရတဲ့သူကပထမဆုဖြစ်တဲ့ American Dollar 3သန်းရရှိမှာဖြစ်ပါတယ်ခင်ဗျာ။ကျက်တောင်ပြိုင်ပွဲတွေဘက်မှာတော့2023ကမ္ဘာကျက်တောင်ချန်ပီယံပြိုင်ပွဲမှာအာရှတိုက်သားတွေကကမ္ဘာချန်ပီယံပြစ်တွေထွက်ပေါ်လာခဲ့ပါတယ်။ကမ္ဘာကျက်တောင်ရဲ့ပြိုင်ပွဲကို Denmark နိုင်ငံ Copenhagen မြို့မှာပြီးခဲ့တဲ့သတင်းပတ်ကကျင်းပခဲ့ပြီးတော့အမျိုးသမီးတဦးချင်း Final မှာတော့တောင်ကိုရီးယားနိုင်ငံကကမ္ဘာအဆင့်1 NC Young က Spain နိုင်ငံက Olympic Champion Hong Carolina Marin ကို 21-7 21-10 နဲ့နှစ်ပွဲပြတ်နိုင်ပြီးတော့ Champion ဖြစ်သွားပါတယ်။ဒါဟာသူမအတွက်တော့ပထမဆုံးကမ္ဘာ Champion ဆုဖြစ်သလိုတောင်ကိုရီးယားနိုင်ငံသူတွေတဲကလည်းအမျိုးသမီးတဦးချင်းမှာပထမဆုံးအကြိမ်ရွှေစိတ်ရပြီးတော့ကမ္ဘာ Champion ဖြစ်လိုက်တာပါ။ That's amazing today.그리고또한처음우승할수있어서너무행복하고또제자신이너무디그네로တကယ်ကိုမယုံနိုင်လောက်အောင်ပါပဲဒါကကျမတို့ကိုရီးယားနိုင်ငံအတွက်တော့အမျိုးသမီးတဦးချင်းစီမှာပထမဆုံးရွှေစည်ရတာဖြစ်ပြီးအဲ့ဒီအတွက်ကျမအကုန်ယူပါတယ်ကယ်ရိုလီနာမရင်းဟာကစားအားအရန်ကောင်းပြီးတော့အရန်မြန်တဲ့ကစားသမားပါကျမအနေနဲ့ final မှာမရှုံးအောင်အစွမ်းကုန်ကစားခဲ့ရပြီးအမားမလုံးမိအောင်ကစားခဲ့ရတာပါကျမအနေနဲ့ကိုပါတာကိုဆူယူပြီးအောင်ပွဲခံနေတဲ့ပုံကိုမြင်အောင်ကြည့်ပြီးတော့နိုင်ရမယ်ဆိုတဲ့စိတ်နဲ့လေ့ကျင့်ခဲ့တာပါ။ဘာကြောင့်လဲဆိုတော့ဒါကကျမရဲ့အိမ်မက်ဖြစ်ပြီးတော့အခုကျမရဲ့အိမ်မက်တွေအမှန်တကယ်ဖြစ်လာခဲ့ပါပြီ။ဒီပြိုင်ပွဲကိုတော့မြန်မာနိုင်ငံကစစ်တောင်ကစားသမားတထားသူစာလဲဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့တထားသူစာဟာတတိယအဆင့်ထိတက်နိုင်ခဲ့ပြီးတော့အဲ့ဒီအဆင့်မှာဒီနေ့ပြိုင်ပွဲမှာဒုတိယရသွားတဲ့ Olympic Champion Hong Carolina Marin ကို 21-10 21-18 နဲ့နှပွဲပြတ်ရှုံးနေခဲ့တာဖြစ်ပါတယ်။မြူသားတူချင်းပြိုင်ပွဲတွေဘက်မှာတော့ထိုင်းကျက်တောင်သမားကနိုင်ရပြီးတော့ကမ္ဘာချန်ပီယံဖြစ်သွားခဲ့ပါတယ်။ final ကိုတင်းငွေနေနေကကစားခဲ့ကြတာမှာထိုင်းနိုင်ငံကကမ္ဘာအဆင့်3ခွန်လာဘတ်ဝီဒီဆန်ကဂျပန်က
ကိုတိုင်းနာရာယိုကာကို19 21 21 18 21 ခေါ်နဲ့နိုင်ရခဲ့တာကြောင့်ထိုင်းနိုင်ငံသားတွေတဲကမျိုးသားတူးချင်းမှာပထမဆုံးအချိန်ပဲကမ္ဘာချန်ပီယံဆုကိုရလိုက်တာဖြစ်ပါတယ်I am feeling happy because the when I was young this is my dream and now I can get the gold medal already ငယ်ငယ်ကလေးကကျွန်တော်ရဲ့အိမ်မဲကျွန်တော်ရဲ့ရည်မှန်းချက်ကအခုလိုကမ္ဘာချစ်တော်ပြိုင်ပွဲမှာရွှေစစေးရပြီးချန်ပီယံဖြစ်ဖို့ပါဒါကြောင့်ကျွန်တော်အနေနဲ့ရမ်းပျော်ပါတယ်ဒီပွဲကကစားတာရမ်းချက်ပါတယ်ဒုတိယပွဲမှာတော့ကျွန်တော်အနေနဲ့ပွဲကိုထိန်းနိုင်ခဲ့ပြီးဒီပွဲကိုကောင်းကောင်းကစားနိုင်ခဲ့ပါတယ်ဒီနေ့အမျိုးသား2ယောက်တွဲနဲ့အမျိုးသားအမျိုးသမီး2ယောက်တွဲမှာတော့တောင်ကိုရီးယားနိုင်ငံကကစားသမားတွေကအနိုင်ရခဲ့ပြီးတော့အမျိုးသမီး2ယောက်တွဲမှာတော့တရုတ်နိုင်ငံကကစားသမားတွေကအနိုင်ရခဲ့တာကြောင့်ဒီနေ့မှာတောင်ကိုရီးယားကရွှေစိတ်3ခုရခဲ့ပြီးတော့ထိုင်းနိုင်ငံကတစ်ခုတရုတ်နိုင်ငံကတစ်ခုစီရခဲ့ကြပါတယ် I made a history in Europe. Now it's time to make a history with Saudi.ဘောလုံးသမားတွေမှာတော့အခုတလောမှာကမ္ဘာကျော်ဘောလုံးသမားတွေကိုငွေအမြောက်များပုံပေးပြီးတော့ခေါ်နေတဲ့ဆော်ဒီနိုင်ငံဘက်ကအခုနောက်ဆုံးမှာတော့အီတလီနီးပြဟောင်းရောဘတ်တိုမန်ချီနီကိုဆော်ဒီအာရေဗျလက်ရွေးစင်အသင်းရဲ့နီးပြအဖြစ်နဲ့ခန့်လိုက်ပါတယ်ဆော်ဒီဘောလုံးဖွဲ့ချုပ်ကမန်ချီနီကိုတစ်နှစ်ကိုလစာငွေအမေရိကန်ဒေါ်လာယူရို25သန်းနဲ့ခေါ်လိုက်တာဖြစ်ပြီးတော့လာမယ့်2028ခုနှစ်အထိစာချုပ်ချုပ်လိုက်တာဖြစ်ပါတယ်မန်ချီနီကတော့သူ့အနေနဲ့အချိန်ယူပြင်ဆင်ခွင့်ရမယ်ဆိုရင်sorry အသင်းအောင်မြင်မယ်ဆိုတာကိုယုံကြည်တယ်လို့ပြီးခဲ့တဲ့တင်းလာနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောလိုက်ပါတယ် our target is to try to win the Asian Cup after ကျွန်တော်တို့ရဲ့အဓိကရည်မှန်းချက်ကအာရှဖလားကိုရအောင်လုပ်သွားဖို့ပါအခုဆိုရင်အာရှဖလားကိုမရတာ28နှစ်ရှိသွားပါပြီဆိုတော့အခုလာမယ့်လေးလအတွင်းခြေစမ်းပွဲ၄ပွဲကမ္ဘာဖလားတွေခြေစစ်ပွဲ၂ပွဲနဲ့အဲ့ဒါပြီးတော့အာရှဖလားတွေကင်းစင်မှုရက်20လောက်အချိန်ရပါတယ်အဲဒီမှာဂျပန်ဩစတြေးလျနဲ့တောင်ကိုရီးယားတို့လိုထိတ်တန့်အသင်းတွေအများပြားပါတယ်ဆိုတာလည်းသိပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့အနိုင်ရဖို့အတွက်ကြိုးပမ်းသွားမှာပါသေချာတာကတော့ကျွန်တော်တို့အချိန်လိုပါတယ်ဒါပေမဲ့ကျွန်တော်တို့သေချာကြိုးစားသွားမယ်ဆိုရင်ကျွန်တော်တို့အနေနဲ့တိုက်စစ်ကောင်းလို့ပြီးတော့ဂိုးတွေအများကြီးသွင်းနိုင်အောင်လုပ်သွားနိုင်မှာပါအခုလောလောဆယ်မှာတော့ဒါကတိတ်မလွယ်သေးပေမဲ့အဖြစ်ပြင်းနဲ့လုပ်သွားနိုင်မှာပါမန်ချီနီဟာအီတလီနီးပြအဖြစ်နဲ့၅နှစ်ကြာကင်တွယ်ခဲ့ပြီးတော့ပြီးခဲ့တဲ့ဩဂတ်လ13ရက်နေ့ကပဲရှာရူးကနေနှုတ်ထွက်လိုက်တာပါဆော်ဒီနိုင်ငံဟာသူတို့ရဲ့ Pro League မှာကစားဖို့အတွက်ဥရောပကနာမည်ကြီးကစားသမားအများပြားကိုအခုလပိုင်းနဲ့အတွင်းမှာလာစာငွေတွေအမြောက်များပေးခေါ်လာနေပြီးတော့မန်ချီနီကတော့အခုလိုနာမည်ကြီးကစားသမားတွေကိုခေါ်မှသာဆော်ဒီကစားသမားတွေလည်းတိုးတက်လာမှာဖြစ်တယ်ဆိုပြီးတော့ပြောပါတယ်ဒါပေမဲ့တစ်ဖက်မှာလည်းဆော်ဒီမတိုင်ငံကတရုတ်နိုင်ငံကလည်းပြီးခဲ့တဲ့နှစ်တွေအတွင်းဥရောပကနာမည်ကြီးဘောလုံးသမားတွေနဲ့ကဘာကျော်နီးပြတွေကိုလာစာတွေအဆမတန်ပေးပြီးခေါ်ခဲ့တာတွေရှိပေမဲ့လည်းထူးထူးခြားခြားနဲ့အောင်မြင်မှုတွေရလာတာကိုသိမတွေ့ရသလိုအခုချိန်မှာတော့အရင်လိုအချိန်ဟုန်ကောင်းကောင်းနဲ့ခေါ်တာလည်းသိမရှိတာကိုတွေ့လာနေရပါတယ်ဆိုတော့ဆော်ဒီနိုင်ငံကအသင်းတွေဘလောက်ထိအောင်မြင်မှုတွေယူနိုင်မလဲဆိုတာနဲ့ဘလောက်ထိရင်းနှီးမြှုပ်နှံမှုတွေလုပ်နိုင်မလဲဆိုတာကတော့စိတ်ဝင်စားစရာလိုပဲပြောရမှာဖြစ်ပါတယ်ခင်ဗျာ